မင်္ဂလာပါရှင်ဒီခုခေတ်ကြီးမှာဘာစီပွားပဲလုံးလုံးဗီဒီယို editing skill တစ်ခုကမဖြစ်မနေလိုအပ်နေပြီဆိုတာကိုသင်သိပါသလားအခုဗီဒီယိုလေးမှာဆိုရင် online video editing class ခုနဲ့မိတ်ဆက်ပေးပါစေအခုကျွန်မမိတ်ဆက်ပေးခြင်းတဲ့တင်နန်းလေးကတော့ Nishan Tutorial online video editing class လေးပဲဖြစ်ပါတယ်ရှင်တင်နန်းလေးရဲ့အသားချက်ကတော့ Facebook private group ကနေပြီးတော့ pre-recording လုပ်ထားတဲ့ဗီဒီယိုသင်ခန်းစာများကိုအပတ်စဉ်တင်သွားပြမှာဖြစ်ပြီးထိုဗီဒီယိုများကဗီဒီယိုထဲမှာ lifetime တည်ရှိနေမှာဖြစ်တဲ့အတွက်မိမိအားတဲ့အချိန်မှဖြစ်စေဒါမှမဟုတ်မိမိဗီဒီယိုသွားတဲ့အကြောင်းအရာများကိုဖြစ်စေအမြဲတမ်းပြန်လည်ဝင်ရောက်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ်ရှင်ဒီတင်နန်းလေးကိုဘယ်သူတွေတက်ရောက်တင်တယ်လဲဗီဒီယို editing skill တစ်ခုကိုအခြေခံကနေစပြီးတော့အသေးချာလေ့လာခြင်းတဲ့သူများမိမိရဲ့ကိုယ်ပိုင်ဘလော့များကိုစိတ်ကြိုက်တည်ဖြတ်ခြင်းတဲ့သူတွေမိမိရဲ့အားလေးရဲ့ချိန်မှာဆိုရင် personal development တစ်ခုအနေနဲ့ video editing ကိုလေ့လာခြင်းတဲ့သူများနဲ့ video editing skill ကိုမိမိရဲ့ career တစ်ခုအနေနဲ့ပြန်လည်အသုံးချခြင်းတဲ့သူတွေအဖြစ်ပါတနန်းတက်ရောက်ဖို့အတွက်အခက်အခဲရှိတဲ့သူတွေဆိုရင်တော့ဒီတနန်းလေးကိုတက်ရောက်ဖို့အတွက်အကြံပြုချင်ပါတယ်ရှင်။တနန်းတက်ရောက်ဖို့အတွက်ဆိုရင်ဘာတွေလိုအပ်မလဲ။တနန်းတက်ရောက်အနေနဲ့ကွန်ပျူတာအသုံးပြုပိုင်းဆိုင်ရာမှာဆိုရင်အခြေခံတက်ရောက်ထားမှာဖြစ်ပြီးမိမိရဲ့ကိုယ်ပိုင်ကွန်ပျူတာရှိထားမယ်ဆိုရင်တော့တင်ကြားလက်မှုပိုင်းမှာပုံမထိရောက်နိုင်မှာဖြစ်ပါတယ်ရှင်။ Facebook group မှာတစ်စိမ့်မေးလာရမှာဖြစ်တဲ့အတွက် internet ကတော့မဖြစ်မနေလိုအပ်ပါတယ်ရှင်ဒီတနက်လေးမှာဆိုရင်တော့ Adobe Premiere Pro ကိုအဓိကထားပြီးတော့တင်ပြသွားမှာဖြစ်တဲ့အတွက် group ထဲမှာဆိုရင်လည်း download ရမယ့် link လေးကိုပေးထားပါတယ်ရှင်ဒီနေ့နဲ့ပတ်သက်ပြီးအကြောင်းအရာများကိုအသေးစိတ်တွားရောက်လေ့လာခြင်းဖြင့် post description မှာတွားရောက်ဖတ်ရှုလို့ရပါတယ်ရှင်သင်အနေနဲ့ဆရာထက်တန်စွာ video editing အပိုင်းကိုအကောင့်ထဲပေါ်ဖန်တီးခြင်းနဲ့ဆိုရင်ဖြင့်အခုတင်နန်းလေးကိုလာရောက်အနံ့ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်